မမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ရပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။တောရင်းဇလံကောင်းများကိုတင်ဆက်နေတဲ့ကျမတို့ချန်နယ်ရဒီနေ့ပရိသတ်များကိုတော့စိုင်းရင်းစရာဗုဒ္ဓယာရဲဘော်သုံးချက်ရေးသားထားတဲ့တိုင်းနယ်မှာကြားတောင်ချမ်းဆိုတဲ့ဝတ္ထုရိုဇလံကောင်းကိုတင်ဆက်ပေးကြပါရစေ။မကြီးကုန်းရွာလေးရတောင်ကုန်းမော့မော့ကလေးပေါ်မှာတည်ထားခဲ့တာကြောင့်ရုတ်တရက်တွေ့မြင်ရတဲ့ဆိုရင်တော့အင်မတန်မှနေထိုင်စရာကောင်းလာတဲ့ရွာလေးတစ်ရွာလို့ထင်မှတ်စရာဖြစ်ပါရစေ။အဲ့ဒီမှာတော့မကြီးကုန်းရွာသူရွာသားတွေအလုံးကနေဝင်မကိုစိုးရင်ကြောက်ရွံ့နေကြတယ်။ကြောက်မဖွယ်ရအန်တီဆိုကရွာသူရွာသားတွေကိုသွေးပြက်စေတယ်လို့ကဲမဲ့သူဝေးကွာခဲ့တဲ့အလျောက်တပြင်းနေချလို့ရွာသူရွာသားတွေအနေနဲ့ရနှစ်ကိုယ်ဆုံးကိုယ်နဲ့ခေနောက်ပြန်ဆွဲဝါရကိုတော့အသက်သွင်းနေခဲ့တယ်လို့လည်းရှိပါတယ်။လွန်ခဲ့တဲ့ဆယ်ရက်ခန့်ညပိုင်းကအဲ့ဒီလိုပြင်းမနာခရိုင်နဲ့တောင်ငူခရိုင်နယ်ဆက်တောင်ပိုင်းကြကြရှိခဲ့တဲ့မကြီးကုန်းရွာအတွင်းကိုတောကောင်ကြီးဝင်ရောက်လို့ခိုင်းနွားတကောင်ကိုရဲတန်းစွာနဲ့ဆွဲချီသွားခဲ့ပါတယ်။အဲဒီညကစလို့တောကောင်ကြီးသို့မဟုတ်ကြားစိုးကြီးလေးငါးရက်ကိုတကြိမ်ဆိုသလိုမကြီးကုန်းရွာရဲ့ကိုတော့ညမောင်နေဆိုတာနဲ့တပြိုင်နက်တည်းပြိုပြက်ဟောင်းနှွမ်းနေတဲ့ရွာစည်းရိုးကိုထိုးဖောက်လို့ဝက်တီနွားတွေတာမကအိမ်ကခွေးကိုတော့မလွတ်တန်းကိုက်ချင်လို့တောင်းကြံခဲ့ပါတယ်။ကောင်းတာရွာကိုကျွန်တော်တို့တပည့်ကျော်ဥပိုးစိန်နဲ့ဥဆန်ဖဲတို့ကတော့စက်သားတွေလွတ်လို့ကျွန်တော်ကိုအမြန်ဆုံးလာရောက်ပါရန်အကြောင်းကြားတာကြောင့်ကျွန်တော်နဲ့ဥပိုးဟန်တို့ဥဆောင်နဲ့မိုးဆိုးတက်စိတ်ကပြင်းမနာမျိုးအနောက်ဘက်တရက်တော်အတွင်စခန်းချထားတဲ့ကျွန်တော်ရဲ့တက်ရင်ကကားတတန်လှဲတတန်ခြေချင်းလူထန်းနဲ့တမျိုးကောင်းတာရွာကိုဖြတ်လို့တောင်ဘက်ဆူဆူမှရှိတဲ့တောင်ကုန်းနဲ့အတွင်းမှရှိတဲ့ဆယ်မိုင်လောက်ကွာဝေးတဲ့မကြီးကုန်းရွာကိုခရီးပြန်ချစ်တက်လာခဲ့ပါတယ်။ကျွန်တော်ကတော့ရွာဘေးပတ်လျာတက်တော်ကြီးတွေထွေတော်စိတ်တော်ကြီးတွေအထက်ထက်ကာဆိုင်လိုနေတဲ့အင်ဂျီ60လောက်ရှိတဲ့မကြီးကုန်းရွာကိုတော့ညနေ4နာရီမှာဆိုက်ရောက်လာခဲ့ပါတယ်။ရွာသားတွေကတော့ကျွန်တော်ကိုတွေ့ရဲဆိုတာနဲ့တအားတက်သွားလို့ငပြောက်ကိစ္စကိုအပြီးစီဖြေရှင်းပေးပါရန်တောင်းပန်ကြတယ်။ကျွန်တော်ကတော့အတက်နိုင်ဆုံးစူးစမ်းပါမယ်လို့ကတိပေးအပ်လို့ရွာအလယ်မှာရှိတဲ့တဲကိုတဲ့အိမ်ပေါ်မှာကျွန်တော်တို့ရဲ့ဝင်းစီဆလဲရီကိုနေရာချလို့လက်ဖက်ရည်ကြမ်းကို3-4ခွတ်တောက်လိုက်ပါတယ်။မြမြတောက်ပြို့မိုးမချုပ်ခင်မှာရွာရင်းရွာပြည့်အခြေအနေနဲ့တောကောင်ကြီးရဲ့ဝင်ပေါက်ထွက်ပေါက်လမ်းတွေကိုလိုက်ကြည့်ကြည့်ရအောင်။ဥပိုးဟန်ကတော့စွတ်ကျဲအတူကလေးကိုလဲလဲရင်းတတိပေးလိုက်ပါတယ်။ကျွန်တော်ကတော့စပိုရှယ်အသစ်တစ်ထည်ကိုတော့ချွေးနဲ့နေရဲ့စွတ်ကျဲနဲ့လဲလဲဝစ်စင်ပေးရနဲ့အိမ်ကောင်းရဲ့ထရန်တလျှောက်မှာတော့အစီလိုက်အတန်းလိုက်ထောင်ထားတဲ့ rifle တနက်ကြီးထရ 0.470 ဘုနှလုံးပြူ rifle နဲ့ကြီးစက်နဲ့အစီရီထိုးထားတဲ့ကပတ်ပြားကြီးကိုလှမ်းပြီးဆွဲလိုက်တဲ့အခါမှာအရှင်ဥပိုးတုံနဲ့ဥပိုးဟန်ကမလို့သေးပါဘူးဗျရွာတွေ့ရလိုက်ကြည့်မှာစောလဲစောပါသေးရဲ့ပုံမူအဲ့လိုတနက်ကိုမယူခဲ့ဘူးတားမြစ်လိုက်တာကြောင့်ကျွန်တော်ကတော့စစ်သားထုံးစံအတိုင်းလူနဲ့တနက်မကွာစေဖို့အတွက်38 special 6လုံးပြူတက်လက်ကိုတော့ကြီးစံ6တောက်ထဲလို့ဘောင်းမီအိတ်ကတ်ထဲကိုထဲလာပြရနဲ့ရွာရဲကို3ယောက်သားထွက်လာခဲ့ကြပါတယ်။တဲခိုတဲ့အိမ်အပေါ်ထက်ကနေတက်ကြက်ကြီးတန်းထုံဥနုတက်ကြက်မောင်ပုရဲဘော်ကျော်လိုင်းတက်ကြက်မောင်နုတို့ကတနက်ကြီးရိုစနစ်တကျတိုက်ချုပ်ပြင်ဆင်လို့ညစာစားတောက်ဖို့အတွက်ပါလောက်ကိုင်းနေရခဲ့ကြတယ်။အခါသမယက်ကလည်း1ဒေါ်လာထဲကိုရက်ကူးလို့လာနေခဲ့တာကြောင့်ညနေခင်းမြို့ခိုးရီနောက်မှာတော့နှင်းမုံတွေကထက်ချက်မကွာလိုက်ပါလို့ကိုရက်ခွင်ကိုမုံဆိုင်ဝေးရီစီပေးရနဲ့လွမ်းစရာညနေစည်းစာကာလကိုတော့ဖန်နေပါတော့တယ်။ကျွန်တော်ကတော့စစ်ဘူမျက်စိမုတ်ဆိုးမျက်စိနှစ်စုံပေါင်းထားတဲ့ကြေးရှုစစေးပုံတွေနဲ့ရွာစီယုတ်တစ်လျှောက်ကိုဂယုတဆိုင်လေးလာကြေးရှုလိုက်တယ်။ရွာစီယုတ်အဟောင်းကတော့အပေါင့်တင်မလွယ်ပေါက်တည်းကိုကြားတောင်းချက်ကိစ္စဖြစ်ပေါ်လာတဲ့ဆိုရင်တော့ရွာသားတွေကအချင်းရတိုင်းလူအားနဲ့ဖိပြီးတော့အသက်ပြုတ်ပြနေကြခြင်းဖာထေးကြခြင်းတွေပြုလုပ်ကြကြောင်းတွေ့ရသလိုတချို့နေရာတွေမှာတော့ကြားတာမကစင်တကောင်တော်ချောင်းချောင်းချစ်ချစ်ဝင်နိုင်အောင်လို့ကြိုးပြနေတဲ့စီယိုတန်းပြတ်တွေကိုလည်းတွေ့ရပါတယ်။ဒါကြောင့်ကျွန်တော်တို့မုံစိုးရရဲ့ကြိုးတင်စီစဉ်ချက်ဖြစ်တဲ့ရွာရဲကိုတော့ကြားဝင်နိုင်တဲ့ထွက်ပေါက်တရားနေစောင့်ကြိုပြက်ခတ်ရေးကတော့မဖြစ်နိုင်ကြောင်းတွေ့ရှိရသလိုကြားစို့နေနေရသူဝင်ခြင်းနဲ့ရွာမျက်နာကအခက်ခဲအရင်အတားမရှိစတဲ့ဝင်ရောက်နိုင်ကြောင်းကိုပါရဲမိလာပါတော့တယ်။ကျွန်တော်ကတော့ရွာလူကြီးတယောက်ဖြစ်တဲ့ဥဖိုးတုတ်ကိုမနှက်ဖန်ကြရင်
ရွာစီယိုပြောက်ခက်ကြဗျာဘာပေါ့မှမရှိစေနဲ့ဒီတိုင်းကတော့တိတ်ပြီးမကျေနပ်စရာပဲနော်တတိပေးပြောလိုက်တော့ဥဖို့တော့ကရွာသားတွေကတိတ်လေပြင်းကြရပုံမူအခုလိုတင်းမဲ့ပဲရောက်လာကြတော့ရွာစွာမစင်ရမအော်ရပဲနဲ့သူ့ထံကအလူရတေဝါခောက်ကြစီတန်းကြကာကြပြုတ်ကြရဗျာတိတ်ခတ်တဲ့သူရင်းလိုပြောပါတယ်ကျွန်တော်တို့တောင်းရောက်ကတော့ရွာတောင်ပတ်အဆက်ကိုအရှောက်ရွာမြောက်ပတ်စီယာစီကနေခွေးဟောင်တန်ကိုက
တဝလုံးခောက်တန်နေပွက်လို့ရိုက်သွားတယ်။ဥဖို့တော့ကတော့ရုတ်တရက်တောင်းလို့ပြရနဲ့ဟေးတောကောင်ရွာမြောက်ဆောင်ဝင်နေပြီနဲ့တူတယ်။လာကြလာကြခက်ကုန်ပြီ။အလန့်တကြောင်အော်ဟစ်ပြီးတော့နီးစရာအိမ်ပေါ်ကိုတက်ခိုလုံဖို့ခြေလမ်းပြန်လိုက်ပါတယ်။အလောက်လည်းကြောက်စရာမဟုတ်ပါဘူးဥဖို့တော့ရဲ့ကြောက်ကခြောက်လုံးပြပွားသေးတယ်။အိမ်ကိုအမြန်ဆုံးအရောက်ပြန်ပြီးတော့တနက်ကြီးဆွဲရအောင်။ကျွန်တော်ကတော့ဥပိုးဟန်နဲ့အတူလာရင်လမ်းမအတိုင်းစခန်းချထားတဲ့နေရာကနေအိမ်စီကိုခက်တပြေးလာခဲ့ကြပါတယ်။ရွာလေလမ်းမနဲ့အိမ်ကျိုးအိမ်ကြားတစ်လျှောက်မှာတော့နွားအုပ်ကျွဲအုပ်သားမကလူနဲ့ခွေးတွေပါတရဟောပြေးမိပြေးရတက်မိတက်ရအိမ်နေဘောကိုတက်ကြပြေးကြတယ်။ကျွန်တော်တို့သုံးယောက်မနှဲရှောင်ကွင်းပြီးတော့ရွာလေစခန်းစီကိုရောက်လာခဲ့ကြပါတယ်။အိမ်ပေါ်ထက်မှာတော့အင်ရှင်အတော်ကြီးကရဲဘော်တွေလိုက်သွားကြပြီးတက်ရဲတဲ့တောကောင်ကြီးလောက်ကြပါဦးကဲကြပါဦးစသဖြင့်အော်ဟစ်ပြီးတော့ပြောလိုက်ပါတယ်။ကျွန်တော်ကလည်းအိမ်ပေါ်ချက်ကိုပြေးပြီးတော့ကျွန်တော်ရဲ့နှလုံးပြူရာဖေးနဲ့ကြီးစံကပတ်တေကိုဆွဲယူပတ်လိုက်ပါတယ်။တိုင်ရင်ချုံရဲ့နဲ့ထားခဲ့တဲ့တခြားရာဖေးသုံးလက်ကိုလည်းတွေ့ရတယ်။ကျုပ်ကြောင့်ကျုပ်အတုံးမကြတာဗျ။ဘုံမူကတနက်တီပါတခါရယူခဲ့ချင်တာ။ကျုပ်ကတားလိုက်လို့နောက်ကျသွားပြီ။ဥပိုးဟန်ကတော့သူ့ကိုယ်သူအပြစ်တင်လို့မဂဇယ်ရာဖေးတစ်လက်ကိုဆွဲယူရင်းလေကားကအမြန်ဆုံးဆင်းပါတယ်။အဲ့ဒီမှာတော့တတိုင်းတိုင်းနဲ့ခက်ကြဲခက်ဖွာဖွာနှလုံးပြူတနက်တန်နှစ်ချက်ဇက်တိုက်ဆိုသလိုကြားလိုက်ရတယ်။ကျွန်တော်တို့နှစ်ယောက်ကတော့ရွာမြောက်ဖက်စီးရုံအခြေကိုကပ်မိကြတယ်။ဥနုတန်းထောမောင်နှုတို့လူစုတို့ရိုက်ဖယ်နဲ့စနစ်ပေါ်နှလုံးပြူတနက်တီတကားကားနဲ့ရွာမှာရှိတဲ့စီးရုံပြန်ဘက်ကရွာသားတွေနဲ့ရောနှောပြီးတော့တွေ့ရတယ်။တိတ်ရဲ့တိတ်ပါတဲ့အကောင်ကြီးဗျ။ရဲဘော်တွေကသူ့ကိုတောက်ဝိုင်းထားမှန်းသိတော့နွားတင်ကုတ်ကျွဲတင်ကုတ်တွေထဲဖြတ်ဝင်ပြီးတော့ရွာပြန်ကိုတကြိုးနဲ့ဖြတ်ပြေးသွားတာရှေ့ဆောင်ကကြိုပြီးတော့စီးသားရဲဘော်ကြီးကငပြောတော်ကြရရနဲ့ဖြတ်ပြေးသွားတဲ့တောကောင်ကြီးကိုနှလုံးပြူနဲ့ဆင့်ပြီးပြစ်လိုက်မိအောင်ကိုပြစ်လိုက်တယ်။ဦးနုကတော့လက်ညှိုးနဲ့ညွန်ပြပြီးတော့သူတို့အချင်းချင်းပြောကြတယ်။ဘလို့လဲဟာမင်းတို့မစည်းမိဘူးလား။ဒီကောင်ကြီးကိုခြောက်ပြီးထုတ်လိုက်တယ်လို့ဖြတ်သွားမှဖြစ်ကွာ။ဦးဘဝကတော့အေးတကြီးမိတော့တကြက်ကြီးတန်းထွားရှိတယ်။တနက်တည်းကစိန်နဲ့တိုက်နေတော့ဝုန်းကနေကြတော့ကျောင်းဝမ်းမန်းတိတော့နီးစက်ရတနက်နဲ့ကြီးစံနေဆွဲပြီးတော့လိုင်ဝမ်းနာပဲဦးကြီးဟန်အကောင်ကတိတ်ပါပြီးတော့တိတ်မြန်နေဗျအင်ကျိုးအင်ကြားကတမျိုးတည်းကိုလှစ်ပြေးတော့တာကျွဲရီနွားရီရှောင်ရလူတွေကိုကွင်းရနေဆိုတော့ဘလို့လောက်ကောင်းကောင်းချိန်လိုက်ရမှာလဲဗျသူကိုယ်တိုင်တွေးကြုံရပုံအခြေအနေတွေကိုပြောပြပါတယ်ကြားကတော့သူ့နောက်ကိုအလွယ်တကူထွက်ပြီးတော့မလိုက်နိုင်စေဖို့သူ့ရဲ့အနက်နဲ့ကျွဲနွားရီကြားရီကဖြတ်ပြီးတော့ပြေးခြင်းဖြစ်ပါတယ်လန့်ချေရပေးခဲ့ရင်တော့အိမ်ဝတ်တကာကိုရှောက်အောင်ချီယူပြီးရွာပြင်ကိုထွက်ခေကျင်းတာဖြစ်ပါတယ်။ဦးနုကတော့ရွာသားတစုနဲ့သူပြက်လိုက်တဲ့တနက်ချက်ကိုတော့တတော်ဝဝေးထိလိုက်ပြီးတော့ကြည့်။နောက်ကလူတွေကတနက်သမားတွေနဲ့မလွတ်မှန်တိရကြောင်ပစက်ထရချထားတဲ့အသက်ငယ်နေတဲ့ပိတ်တာ30လောက်ရှိတဲ့သွေးတန်ရရဲ့ဝက်ကြီးကိုပြန်ယူခဲ့ကြတယ်။ပို့မှန်သွားတဲ့ပုံပဲပုံမှုရေးသွေးဆက်ကတော့နည်းနည်းလေးတွေ့ခဲ့ရတယ်။ပြက်လိုက်တာကလည်းကိုလုံးကြည့်ရဲဆိုတော့တိတ်တော့အထိမနာဘူးပေါ့ဗျာ။ကြားတကောင်မကောင်နှစ်ကောင်မြ။အပြင်ဘက်ကတကောင်ကစောင့်နေတဲ့ချီယာကိုတွေ့ရတယ်။အဲ့လိုသူတွေ့ခဲ့ရတဲ့ကြားစိုးတွေရဲ့ချီယာချီချောင်းတွေကိုပြောပါတယ်။ကျွန်တော်အတွက်ကတော့တတိအလစ်ပေးလို့မရနိုင်တဲ့အချင်းတွေကိုလက်တွေ့သဘောပေါက်မိပါတယ်။ဒါကြောင့်မို့ကျွန်တော်နဲ့ဥပိုးဟန်တို့ကနေစလို့တနက်သမားတိုင်းတွားလျရာတိုင်းမှာတော့ရိုက်ဖယ်ကြီးရဲ့မကွာတန်းကန်ဆောင်ကြလို့စားတော့ရအဲ့ရတွေမှာလေမိမိရဲ့လက်နက်နဲ့မကွာတန်းလက်လန်းမီအောင်လို့အစင်သင်ရှိနေစေဖို့အထူးတတိပေးလိုက်ရတယ်။အဲ့ဒီနေ့ရနေ့အစာပြုလို့ကျွန်တော်တနက်သမားတွေကတော့ရွာတကားနှစ်ပေါက်နဲ့တကွတောကောင်ကြီးတွေခါရိုင်းဝင်လေထွက်လေရှိတဲ့ရွာစည်းရိုးပေါက်တရဲ့အနားမှာရှိတဲ့အိမ်ဒီပေါ်မှာလူခွဲလို့နေရယူကင်းချလိုက်တယ်။တကယ်3000ထို5000ထိုလက်နက်တမ်းမီတလက်စင်ပေးအပ်လို့ရိုက်ဖက်တလက်တကျင်းကြစီတွဲဖက်ထားပေးလိုက်တယ်။ကျွန်တော်ကတော့ရွာနောက်ဖက်စီယိုတန်းက
ရွာခမုတ်စုကိုကျော်နဲ့တွဲဖက်တာဝန်ရှိရတယ်လို့ဥပိုးဟံကတော့ရွာမြောက်ဘက်တကားမှာတော့တကက်ဆောင်တာဝန်ကိုရှိပါတယ်။တက်ကြည်တန်းထွန်းကရွာရဲ့တောင်ဘက်တကားမှာနေရာယူတယ်လို့တက်ကြက်မောင်ပုမောင်နုရဲဘော်ကျော်လိုက်ဦးနုတို့ကဝင်ပေါက်ထွက်ပေါက်မလွယ်ပေါက်တွေးရှိကြတဲ့စီယိုတန်းတစ်လျှောက်အိမ်ဒီပေါ်မှာနေရာယူကြတယ်။ရွာသားတွေကမောင်စပြူကလေးကအိမ်အောက်ကိုတော့မစင်းရတော့ဘူး။အသွားလာအားလုံးရက်စဲလို့တချင်းဆိုတဲ့စကားပြောတဲ့နောက်မှာတိတ်ဆိတ်သွားခဲ့ပါတယ်။ကြိတ်ကျဉ်တို့သဘောမျိုးနဲ့ကျွန်တော်မဟုတ်ဆိုးတဆူကအနားယူရင်းကင်းဆောင်ရင်းနဲ့မိုးစင်စင်လင်းခဲ့ရတယ်။ဦးနုပြက်ခတ်လိုက်တဲ့တနတ်တန်ကြောင့်ပဲလာတော့မသိ။ဒါမှမဟုတ်ရင်ကျွန်တော်တို့ကိုအလစ်ပေးအယုံသွင်းရင်အငိုက်မှာတချီအဆက်ခွဲဖို့အကြံနဲ့ပဲလာတော့မသိ။ညိတ်တက်မှုတွေနဲ့ကြားစိုးတွေကအဲ့ဒီညနေအတွက်ကတော့ရွှေချီကိုမကက်ခဲ့ကြပါဘူး။နောက်တနေ့မနေ့စောစောပိုင်းကနေစလို့ရွာသူရွာသားတိုင်းကရွာစည်းရိုးတွေကိုအင်တိုက်အားတိုက်ကာယံခန်းလိုက်ပါတယ်။ကျွန်တော်တို့ကိုယ်တိုင်စက်မှတ်ပြီးတော့မလွယ်ပေါက်လေးတွေပါမကြမ်းခိုင်ခန့်စွာနဲ့ပိတ်ဖွဲ့နိုင်ရေးအခွင့်အခါသတ်မှတ်ပြီးတော့ကြီးညာလိုက်တယ်။ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့ကြားစိုးတွေကိုဘယ်နည်းနဲ့မစိုးရက်ပါအတွင်အဲ့ဒီရွာအတွင်းကိုမုတ်ချမသွေးတနေရရာကနေဖောက်ထွန်းလို့စားကောက်တကောင်ကောင်ကိုစွဲရချီရပါမယ်။အဲ့လိုရွာစည်းရိုးအတွင်းကိုဝင်ခဲ့မိရဲ့ကြားစိုးအတွက်ကတော့ဘေးပပတ်လျာအတွေ့အကြုံရှိခဲ့တဲ့မုတ်ဆိုးတစ်ပိုင်းဆက်တာတစ်ပိုင်းကျွန်တော်တို့တနတ်သမားတွေရဲ့ပြောင်းကရှောင်ဖယ်ပြီးတော့မလွတ်နိုင်ဘူးလို့တွက်ချက်ထားကြပါတယ်။တတရားညာကိုရောက်တော့နေဝင်ချိန်ကနေစလို့တကောင်ရဲ့အထိတစုံတရာလှောက်ရှာမှုမရှိခဲ့ပေမဲ့တကောင်ကျော်ကာလကနေစလို့ရွာရဲရခွေးတွေကတော့တစီစီတညံညံနဲ့ရွာပပတ်လေစည်းရိုးတန်းနဲ့စည်းရိုးကြည့်ပြီးကောင်းမော်ပြီးတော့အနက်ခက်ရင်ဟောင်းနေပါတော့တယ်။အိမ်အောက်ထက်ကခြိထားကြတဲ့ကျွဲတွေနွားတွေကလည်းကြားနေရတော့တရှူးရှူးနဲ့နှာခေါင်းမော်ပြီးရုန်းကန်နေကြတယ်။ကျွန်တော်နေရာယူကင်းဆောင်နေတဲ့အင်းရှင်ဖိုးကြီးကချမ်းချမ်းစီစီနဲ့နင်းတဖြားဖြားကာလာမှာတော့မအိတ်နိုင်မကွေးနိုင်ရှာပဲနဲ့မီးလုံရင်းနဲ့လာပြီပြောငပြောက်အနက်ရလို့ခွေးတွေဟောင်းနွားတွေနှာမောက်ကြပြီဘဲတော့ရွာတွေရောက်မလဲတော့မသိဘူး။စီကနေတန်နေနားထောင်ပြီးတော့ပုံမှုလို့လမ်းပြီးတတိပေးပါတယ်။ကျွန်တော်ကတော့ပွဲကြီးပွဲကောင်းများစွာအသုံးပြုထားတဲ့အောင်ပွဲရခဲ့တဲ့အိယာဘေးမှာအရင်တင်ထောင်ထားတဲ့ .470 ဘိုးနှလုံးပြူရိုင်ဖယ်ကိုဆွဲယူလိုက်တယ်။အဲ့ဒီမောင်းပုံးရိုင်ဖယ်ကြီးနဲ့ကြားစိုးဆင်စိုးပြောင်စိုးတွေကိုတေရွာကိုကြက်ကြက်နက်နက်ပို့ခဲ့ပါတယ်။မြမပြည့်ရဲ့ကြီးငါးကြီးအမိခံဆင်ပြောင်ကြက်ဆိုင်ကြားကြီးတွေအတွက်ကတော့ကော်တိုက်ရဲအား90ခရစီနဲ့နဲ့ကြီးစက်အမတမဏိထိတ်ဖူးနဲ့ထိတ်ဖူးခဲပြော့ကတော့နောက်ပိုင်းရအမခန်နှမျိုးဟာအသင့်တော်ဆုံးလက်နဲ့ကြီးစက်အားအဖြစ်ပေးခဲ့ကြတယ်။ကြေးခွန်ကြီးစက်အရှိ3လက်မှရှိလို့ရိုင်ဖယ်ပြောင်းနှလုံးကတော့24လက်မှရှိတဲ့ဆိုရင်စစ်စုပေါင်းရိုင်ဖယ်ရဲ့အလေးချိန်14ပေါင်းရှိပါတယ်။ကျွန်တော်အတွက်ကတော့အင်မတန်ချိန်သားကြိုက်တယ်။နှလုံးပြူရိုင်ဖယ်ကြီးကတော့ကြားစိုးစင်စိုးတွေအတွက်အင်မတန်စိတ်ချရတဲ့လက်နက်ကောင်ဖြစ်ပါတယ်။မိုးစိုးကတော့တုံ့ပြန်ရံမှုလေးရှိရဲ့ကြားစိုးတွေစင်စိုးတွေကိုရင်ဆိုင်ပစ်တဲ့နေရာမှာတော့ပြောင်းတလုံးလေးရှိရဲ့မဂဇင်းမောင်းထိုးရိုင်ဖယ်ထက်မောင်းတခါတင်တာနဲ့နှစ်ချက်တီတီပြက်ခတ်နိုင်တဲ့နှလုံးပြူရိုင်ဖယ်တွေကပုံမပြီးတော့စိတ်ချခေးရောက်တယ်။ပထမတစ်ချီပြစ်ပြီးလို့ချက်မပိုင်တဲ့ကာလမှာတော့နှလုံးပြူရိုင်ဖယ်အတွက်ကတော့ဘေးပြောင်းကခြေစံကိုအရေးပေါ်အသုံးပြုနိုင်စွမ်းရှိပါတယ်။တလုံးနဲ့ရှိတဲ့မဂဇင်းရပ်ဖက်အတွက်ကတော့ပထမချက်မပိုင်တဲ့နောက်ဒုတိယအကြိမ်စင့်ကပြက်ခတ်နိုင်မှုအတွက်မောင်းတုံးကိုမှလို့နောက်ပိုင်းကိုဆွဲထုတ်ပြီးမောင်းတင်ရတယ်။အဲဒီလိုစက္ကန့်ပိုင်းလေးအတွင်းပြောင်းတလုံးနဲ့မဂဇင်းရပ်ဖက်သမားအတွက်တင်းရင်းရှင်ရဲ့အဆုံးဖြတ်ကိုရရှိစေနိုင်ပါတယ်။အဲဒီလိုပထမတစ်စီထိမှန်ခဲ့တာကြောင့်တန်ရာပြင်းထန်စွာရရှိပြီးတော့ငိုင်းနေခဲ့တဲ့ကြားရီစင်နေသည့်၎င်းရုပ်တရက်သူတို့ကိုမိသိနေရကနေလို့မီတီရန်သူကပြက်ခတ်တယ်လဲဆိုတာမတွေ့ရမသိရတဲ့ဒံယာနဲ့ကြားစိုးစင်စိုးတဲ့အတွက်ကတော့၆ကနေမောင်းတုံးကိုမှပြီးတော့ဆွဲလိုက်ရင်းနဲ့မောင်းတင်လိုက်တဲ့အတန်ကိုပြုတ်လိုက်တာကြောင့်ရုတ်တရက်တတိယလို့မုတ်စိုးရှေ့မောင်းမှာရှောင်ရှားပြေးခြင်းဓမ္မမောင်ရင်တော့မုတ်စိုးကိုအ мян ဆုံးလိုက်လို့တိုက်ခိုက်ခြင်းတွေကိုပြုတ်လုံလေရှိကြပါတယ်။အဲ့လိုအချင်းကြမှာအသက်ပေနီးကပ်လာတဲ့အရေးခင်ပြဿနာမျိုးတွေကတော့နှလုံးပြူရိုင်ဖယ်ကြီးဟာအဆုံးဖြတ်ကိုပြီးနိုင်စွမ်းရှိစေပါတယ်။ဒါကြောင့်မို့ကြောက်စရာအကောင်းဆုံးကြားတဲ့တော်အတွက်ရင်ဆိုင်နိုင်မှုအတွက်ကျွန်တော်အနေနဲ့ရောပ
Wi-Fi 70 နှလုံးပြူရာဘက်ကိုကိုင်းဆောင်အသုံးပြုခဲ့တာဖြစ်ပါတယ်။ကျွန်တော်ကကင်းပြစ်ချထားတဲ့တခြားမုတ်ဆိုးတွေကလည်းတတိပြုမိကြောင်းကိုတွေ့ရတယ်။အကြောင်းကတော့လမ်းပြီးတော့အချင်းချင်းလေးချွန်လို့အချက်ပေးခြင်းလက်နှိပ်တမီးတွေစတင်စမ်းသပ်လို့ထိုးကြည့်ကြခြင်းနဲ့လှုပ်ရှားမှုတွေကိုတွေ့လိုက်ရတာကြောင့်ဖြစ်ပါတယ်။ကျွန်တော်နဲ့မုတ်ဆိုးကိုကျော်တို့နှစ်ယောက်ကတော့နားတဆွင့်ဆွင့်အရေးကြီးတကြီးကြီးနဲ့ကျောင်းစိုးတွေကိုရွာတွေကိုဝင်ရောက်လာမဲ့အရှင်စောင့်မျှော်ခဲ့ပါတယ်။အဲဒီမှာတော့မိုးလင်းပိုင်းကိုကူးပြောင်းခဲ့တယ်။ကျောင်းစိုးကတော့ရွာပြန်တောဆက်ကလဲလို့ပတ်ကရွာအတွင်းကိုချောင်းမြောင်လို့ရွာရဲကိုတော့မဝင်ခဲ့ပါဘူး။ကျွန်တော်ကတော့ဥပိုးဟန်စီကိုကိုရိုင်းသွားရောက်လို့ရုတ်တရက်ရွာတကောင်ကိုခက်ဆူဆူဖွင့်မပေးဘဲနဲ့ကျွန်တော်တို့တနက်သမားတွေကရွာပြန်ကိုနှစ်ဆုခွဲပြီးတော့ထွက်ခဲ့ကြလို့တညာလုံးလှစ်ပတ်ပြီးဒုက္ခပေးနေတဲ့ကျောင်းစိုးရဲ့လှုပ်ရှားမှုကိုကြည့်ရှုစစ်ဆေးဖို့စီစဉ်လိုက်ကြပါတယ်။အဲဒီမှာတော့မိုးလင်းပိုင်းကိုရောက်ခဲ့တဲ့ရွာတွေကကျွင်းနွားတွေကစားလို့တားလို့စီလို့တောင်းပန်လို့မရနိုင်တော့ဘူး။တကားနှစ်ပေါက်ကိုဖွင့်ပြီးလေကွင်းနဲ့လှုပ်ခင်းနေစီကိုထွက်လိုက်ကြတယ်။ကျွန်တော်တို့မုတ်ဆိုးတစုကကြပြကြရမျက်နာတက်ကော်ဖီတစ်ခွက်ကိုတော့မတောက်နိုင်မင်းနဲ့ကျွင်းနွားတွေရဲ့ချီရီညကတခင်းလုံးလန်းတလားခဲ့တဲ့ကြားဆိုချီရီပေါ်ကိုထပ်ပြီးတော့မနီးမင်းခင်မှာအစောတလင်ဥအောင်ထွက်လာခဲ့ကြတယ်။ကျွန်တော်တို့ကတော့နောက်ကျခဲ့ပါတယ်။ကျွဲနွားနဲ့လူတစုကတော့ရွာမြောက်ဘက်တကားကတစုတဝေးကြီးထွက်လို့တောဆက်နဲ့ရောနှောနေရဲ့လေကွင်းနေစီကိုသွားနေကြတာကိုတော့ရွာတကားကကျွန်တော်တို့တွေ့လိုက်ရတယ်။ရုတ်တရက်နွားတကောင်ရဲ့တပူပူအောင်မြင်တဲ့နဲ့အတူနွားတအုပ်ကတော့ရွာတကားစီကိုကတုတ်ကရဲ့ပြေးလာတာတွေ့ရပါတယ်။နောက်ထပ်လူတစုရဲ့ငဲတန်းပအောင်တစုတဝေးရဲ့ကြီးအောင်ဟစ်လိုက်တဲ့အတန်နဲ့အတူတော့ကျွန်တော်တို့မုတ်ဆိုးတစုရိုက်ဖယ်ကြီးတွေကိုမောင်းတင်ရင်အပြေးတက်လာခဲ့ကြတယ်။ကျွန်တော်တို့စီကိုပြေးလာကြတဲ့ရွာသားတွေက"ကြိုက်ပြီပြို့လူရောနွားရောဗျာလမ်းပေးမှာပြို့တောကောင်ကြီးဗျာ"အောင်ဟစ်ပြီးတော့ပြောကြပါတယ်။ကျွန်တော်တို့လူစုအပြင်းချီတက်မိကြတယ်။ဂိုင်းနေရလောက်ရောက်တော့ချောက်ပြီးလဲလန်းပြရစင်စင်ကြီးလဲနေတဲ့နွားတကောင်နဲ့မောင်ရဲလဲနေရဲ့ရွာသားတူကိုတွေ့ရပါတယ်။အတိကရန်သူကကြားစိုးကြီးကိုတော့အစ်စ်လက်လက်ဆက်ဆက်ချင်းရွက်ကြီးတွေကတပါတခြားမတွေ့ရပါဘူး။ဒါပေမဲ့ကျွန်တော်တို့တနက်သမားတွေကဖုံးဆိုးတော်အတွင်းကိုလူစဲရန်မောင်တန်းလို့ဖိပြီးတိုးဝေရင်တစ်ဖာလုံးတော့အထည်လိုက်ခဲ့ကြတယ်။တောင်ရဟောင်းကိုပြစ်ခဲ့ပြီးတော့ဆက်လက်လို့တတော်ခုတ်တွေရှင်လင်ခဲ့ခြင်းမရှိခဲ့တာကြောင့်တပ်ပင်ပေါင်းစုံထုထက်ကျင်တိုင်းထုထက်နေရေးဖုံးဆိုးမြတ်တော်တွေကဝေါကနေဟိမ့်တန်ကြီးတွေနဲ့အတူကျွန်တော်တို့ရှေ့ကိုက်တရာလောက်ကကဲ့ရက်စုတ်ခွာသွားတဲ့ကြားစိုးကိုကျွန်တော်မမီလိုက်ဘူး။ဒါကြောင့်မို့ကြားကိုက်ခံရတဲ့လူစီကိုပြန်စုတ်ခွာခဲ့ပြီးတော့အချင်းတွေကိုကြည့်လိုက်တော့လူရောနွားရောတင်းနေအောင်တွေ့ရပါတယ်။အသက်40လောက်နွားရှင်ကိုကြားစိုးကလဲကုတ်ကကတ်ပြီးတော့မြေကြီးနဲ့တအားကိုဆောင်းလို့သွေးဆုပ်ခဲ့ရကြောင်းလဲကုတ်ပိုးနဲ့ရှေ့လေတိုင်းပိုင်းမှာတော့တစ်ကြက်လုံးလောက်ကြားစိုးရအပေါက်ကြီးတွေကသွေးတလဟောကိုဆင်းနေပါတယ်။လေတိုင်ကျိုးပြီးတော့တေဆုံးနေတာတွေ့ရတယ်။ဘိုးမူတို့ပြောစကားမှနားမထောင်တာ။တနက်သမားတွေအရင်အလုံးလုံးချင်တဲ့အကောင်မှတ်ကြရော။ရွာကဥအောင်ပေါ်ကစိတ်ဆိုးမှန်ဆိုနဲ့သူ့ရဲ့ရွာသားတွေကိုဆဲဆိုချိန်မောင်းအပြစ်တင်ရနေ။အလောင်းနဲ့နွားသေးကိုစီစဉ်မှုအတွက်လူတွေစုကြတယ်။ကြားကနှစ်ကောင်ဗျ။ဟောရီတစ်ဖက်ကိုတစ်ကောင်ကစုပ်ပြေးတယ်။ကြားရီတစ်ကောင်နဲ့ကြားအလက်တစ်ကောင်ကြည့်ပါလားဗျာ။ကြရရရွာပတ်လေစီယိုတခြားမှာပေါင်ပင်ခတ်ထားတဲ့လူကိုတညလုံးလှည့်ပြီးချောင်းလာတာဥပိုးဟန်ကတော့ချီယာတန်းကြီးကိုကြည့်ပြီးဝေဖန်လိုက်တယ်မင်းညတော့တနက်နဲ့ပြက်လိုက်တာကြောင့်ဒီကောင်နှကောင်ရွာထဲမဝင်မဲနဲ့ရွာပြန်လှည့်ချောင်းတာမနက်ခင်းရွာရဲထွက်မဲ့ကျွဲနာရီကိုအတင်းဆောင်တာတိတ်ပါတိတ်ရဲရပြိုးအပိုင်ဆောင်ကြိုက်တာအဲ့လိုမှတ်ချက်ချတယ်ကျွန်တော်အနေနဲ့ကတော့ပြက်ပြက်ပုံအလုံးစုံကိစ္စတွေကိုစနစ်တကျဝေဖန်ကြည့်လိုက်ပါတယ်ကျွန်တော်တို့မုတ်ဆိုးတွေကကြားဆိုးတွေရွာပြင်ကစောင့်နေမယ်ဆိုတာကိုထင်မတွက်ချက်ခဲ့ဘူး။မနက်လေးရတော့ကြားဆိုးတွေကတောကောင်းရဒေသကိုကိုရောင်ဖြောက်ပြီးတော့စောက်ခွာမယ်လို့လျှော့ပေါ်ပြီးတော့တွက်ချက်ထားခဲ့ပါတယ်။ဒုတိယတစ်ချက်ကတော့ကြားဆိုးကပထမဦးစွာအတေကသားကောင်ဖြစ်တဲ့နွားကိုဆွဲချီရနေရမှာတော့နွားရှင်ရဝင်ရောက်ပြီးတော့ဓမ္မအာကိုနဲ့ခုခံနေနေရမှာတော့စာလောင်ပြီးတော့စမန်ခုတ်နေတဲ့ကြားဆိုးနွားရှင်ကိုပါတစ်ဆက်သေးကိုက်တက်ခဲ့တာဖြစ်ပါတယ်လူသေးအလောင်းနာမှာထက်မြက်စွာသွေးထားတဲ့ဓမ္မကြီးတစ်ချောင်းကိုလည်းတွေ့ရတယ်။ကြားကတော့အခုခါမှာလူသွေးကိုတောင်းမိရဲ့
如果该职业的诈骗个股票稍许大开吧，大家么，谁做搞了不目标，谁在那没诈骗，真的如安尼的不目标，该有啥诈呀没？而且你偏要对阿龙个书包顶装标，进来没作业，诈当真没钱的呀，说话说钱包我小开平说啊，分开也完了没？谁下是人多么多啊，谁问得的这？早下是也真真盘盘真明。教育等的一阵子，不只工作单位一撮高楼，而一切阿沙路，都要提，那要提多一股，不多些了吧不？我们抽根烟说了呀，路一收要路，说的看那包谷肉，东担心，干了看路，背书咋搞呢？咋到真的得这样咯？说你抽十个的噻，多米老的路里面说，真的多话了嘞。拉手下班阿来批评，多一单位干来出他点数咯。正如也，生了是看差的也没几公园个，貌美对谁呢？而真正啊，来些些悠悠竹篮娃嘞，年长的得飘飘个，年纪大高呢，青年个不目标，林那木一堆，少年是娃嘞。而人家个正如没说的说着，我也苗，一边伢嘞，苗班个是原你娃嘞，正如话咯，没说故作，一些没打算呢，就一波他妈没了嘞。只要在外家对么跨包不济啊，咱俩也斗了一步，也没得嘛说话当真的讲一遍，说大人姑娘，啊，但是也让我们阿妹无标，这嘿嘿哦耶，我头大让我们断不，一些不济啊，那怕也在我国没抽烟呢，只能够爱看自家表嘞。父母若打走都说我，而且明明也无所谓那边，说老早睡不着嘛，那边看我小家面的多嘞，不吹那表的了不。我表姐也是听你说，当时来过我身边哟，也是把爸爸来嘛对俺爷的，得力大，差不了上家咯。我说过句话咯，你别到你有空的人呢，都你看俺来来多也追给伢的，家吃伢子有一张个，得力被表姐话的，真话咯，我跟你等人，日本哪有的成功笔记？伢是哪一托不？谁没你看路你对俺对伢话的？这道理伊拉来讲。那怕以前都不肯拉过倒霉路，那个难来的卡马罗，说当啥子呀？是个那亏的欧哥土鳖，好那一顿就得出来。正话罗面上多是喷那些哦，真的喷嘛？说出来也呢，瑞佩古罗伢不那个衰路，离家是有生来的。但是天马背说当了也伢等毕业一顿，等不靠等，暖等最等，那么的一顿。俺们的早偶然的呢，这信徒都往我报出来。耍的文联比表，明明阿哥说，我就话咯，人类这么有大力生意的土资源，只能那个跟那比表离开我阿面前呢。你只不过晓得呢，耍张阿弟弟呀，人类这么有能家出路，上回的呢，我还是还没露心呢，做嘞，我手里最早的呢那组，最暖的左边路边也的。ACU 等我主任阿等你，这瀑布偶然阿等你咋样？我走啊！我让出证明你，别变伢变出路，咋当这样傻？哪里表？阿老板当阿等我，这搞事，上面表这搞这搞，哪里表？抓到人也一些得钱，我还等你找真话咯。这瀑布开表太长，真的当我断路，甩别个瀑布阿等你呢，干来摆，真话也伢不不呀？身家爷爷呢，真老爷白白承受的效果，这边的出路，上年也都有照顾了，这也没么白呢咯，不早呢。但这白爷呢，面色深深呢，就真黑嘴，他真不差的了，咋当在我上年在？真老爷也是的的，我表白咋个，谁跟你多多的，得对我咋咯？我照顾了多的这边来吧，我照顾伢伯了他呀，人类这么样个咯？正如呢，该伢子阿瓜妈是个，肩膀边是熟悉，我表边呢是有手提股票投进来的。另个呢包穿来的，里边老肩弯是个，玫瑰阿歪马罗，我表边一撮鸭子肉也一扎，软木凳子高也闹白扎扎，左右是呢，真的差我最爱。阿天马奥，扎阿身那肌肉个，绵羊马阿身那最厉害。地得的话，肌肉也是白马罗。我表婆一家，小时苦干的不要，没对伢辈心里白。真话咯，俺们这马老是妈妈面老白呢，
เนี่ยยังงานนี่ต้องไปคุยลีบไปขันเราตาเยี่ยชิเมตตะวายเล่าช้านี่เปล่าจ้าจ้าไม่ต้องจีโอตุยารอู้จ้าก็สุดแต่จะไปยังแล้วในจะไม่เอาแล้วจะเอากูตาลิสูรุเวลาไปปล่อยฟูเซวันซีโร่รับไปยังจริงอู้จุดนี้ยังแบบเขาเอามาจริงจริงสวยกันลูกฉันลาบีรับเจ้าอัตเนทายาดีแต่ตัววายจี้อ่ะโชกันเนี่ยงับย้อยดีใจอยากเชื่อกันเนี่ยโชกันเนี่ยทลายโต เชื่อมาอัตโนมัติจีโอตุยเข้างงอปัสสาวะด้วยเราสวยกันทารอตุยาไปคุยตามเราจีมาเร่กาววันจีเน่แต่สัตย์มารอเจ้าใครในเลเวนจีจะเช่ามาเลยอวัยวะมาอันนั้นเส้นนี้เจเลทาราตุยาไปนโยบายกันเลยพิจารณาเราพิจารณาอเมริกาเรียวตุยาไปเชื่อกูรอนั่นแหละเราพี่ไปรอดูการทันเนี่ยอันนั้นมารอด้วยเราจานี่อัตโนมัติจีอ่ะ ว่าจิตเก่าอย่างเอาไปเพื่อไปแล้วก็ไปงานจ้าจี้เจ็บยันจีมาเลยเป็นสัตย์ที่อันนี้ใกล้ที่ทายเพื่อมันก็ตีนายใหญ่มีจีเกจีนั่นลงในดูเลยจ้าจี้เย่ยันลงนั่นลงก็รอจะมีอย่างจ้าจันโรโก้เชื่อว่าส่วนในเพื่อนเล่จีนี่ก็ตัวใหญ่อันนี้ไงจะจันตัวจ้าจี้ที่นิวจันโรก็รอใครเพื่อเจ้าเนี่ยจ้าเย่เชื่อจ้าจี้เย่เป็นแบบเลี้ยงกูใครงานเสร็จจะยังเชิงตามมีเกียร์ก็ จำนวนยาเป็นเลนอยู่ก็รู้ปล่อยฟูเซเวนซีโร่นั่งลงอยู่รับไปยี่ชื่อมากกว่างูเนี่ยตาสว่างเนี่ยสวยสวยชาไรดีก็ใจเย็นคนนั้นสังอากรีย์จะเขียนในจงกันในสาวนู่เป้าแต่ในอดูรับไปยี่ยาเป็นยังว่ากันเชื่อกันในมีทว่าตัวตลุจำนวนยาเป็นประกอบอุสงะเน่งกันในเปลี่ยนเปลี่ยนทันทันอสังขันไรไรเล่นในมีอย่างเทมารุจ้าจี้ยาเป็นกูต้องไปแล้วเปลี่ยนลุ จีเซอร์อ่านเอากูป้าตัวไปจงกันเนี่ยพี่ผมมาจ้าตัวไอ้รับไปจี้ยังเชิงตากันลูกอัดเจ็บจะกวนกูรอจะจานนานที่มันตัวจังตีนายใหญ่หัวกันเนี่ยนี่ต้องฮิบิโอตัวตัวขาชุดตัวไปจ้าจี้ยังลุ้นเลยเนี่ยขามารอจูดเดนซีสันทายอัดใจและในเดือนมิถุนายนนี้ไม่เป็นไรเลยจะให้มันตัวเนี่ยอัดแต่เลี้ยงช้างอันนี้เปลี่ยนแปลงส่วนอัดเชื่ออัดนี้เนี่ยจะพยายามกันไว้อัดนี้ อสเวจใช้คดีอัตตานิยุจโนรุเนียน้าทำไปอ๋อมองไม่เทมาอัตตาลีพยองเนี่ยมีจโนรุรอรับไปยังข้ากูชูนุยับยังว่ากันเนี่ยจะปิดตาจีเซอร์คงเทเรนียมาน้าจะจีเซอร์อัตตาตาโกอันยันเทโลรับไปกูจะพามองจะไรดีแต่สิ่งนี้มาเวชวามยาวซาตะการเสียจะเขียนเนี่ยจะขัดตานิยาน้าเมจีนาร์จางงูยาวไปตายสามเชสียตายเนี่ยเดชอ แต่สิ่งที่ยังกูพูดคุยไม่ได้ไปจำนวนยาวไปยังเช่นนี้กูจะยึดสุดที่เป็นอัจฉริยะจังจำนวนการรอจะกูจะเก็บแค่เนี่ยอมยินเนี่ยจ้าจีเลยเนี่ยกูรอเส้นเต็มมันลุรับไปในเชิงไรดีและในจำมีอย่างพูดได้เนี่ยจำนวนยาวไปประคองประวันในพิจารณาลุปวดทุนเนี่ยจุยยาวไปมีอย่างหลังจากตายรับไปยังมันลงกูจำเป็นเชิงไรเงาจ้าจีสิยาวจีไรดี เลจานี่ยจ้าจี้อ่ะจะชี้จะชี้กางทางไปอ๋อจะให้มันตัวเองนี่อ่ะเสียแต่เป็นตัวตัวนี้อ๋อจะเปลี่ยนกายวานี่อ่ะเลยตัวใหญ่จันวารอสักครั้งเต็มจะขัดใจนี่เนี่ยจ้าจี้ยังกังกูเปย์เปียงนี่อ่ะจีสันเนี่ยเป็นไรเนี่ยแต่เช่นเราเต็มสิ่งนี้มันจีกงชัวจะว่าเยอะที่นี่กูเป็ดเดินใช้คือเสียจีมาลาเร่ปล่อยฟูเซเวนซีโร่จีสันจี้ยังปักเว่ยมูรีเนี่ยแต่มีอุตพงษ์เปียงเล่นไรจะไหม จ้าจี้ยาเต็งเต็งจงตัดตัวไปรอสักกันไปก็ลืมมาเวก้าวไงใส่จ้าตัวเลยสละทูทารีจะไม่อยากเอามารอจนรุ่นเนี่ยเจ้าอยู่ตัวเองมันลงมาเช็คเช่นนี้อยู่สองจีใจจะน้อยใส่เทมารอจะมันเนี่ยนั่นมันเนี่ยซาตเพียงงามมันเนี่ยไปดีจะเป็นแต่หลังจากจ้าเสียวเช่นกันเลยลุยอนว่าอย่าว่าป่ามันจะมันลดแรงเดือดขาไปลดตั้งใจเนี่ยดอกเก่าจีงับยาวจีอเมริกันจ้าโซจี้ยา ตัวใหญ่เทมารอเมลลงจีวีอพยูดานิไม่สติงเกไปปัตมาที่มันจะก็เปเปอร์เล็บยังอ่ะจะมาเป่าปะมาปล่อยฟูเซเวนซิโอจีซัมพูอพยูกาเวนบีอย่าเปเปอร์เล็บยังเอาก็ลิลมาเปเลยเอาไว้เป่าจีพยาลูจีซัมพูอพยูกาไม่เอาตัวเราจะมาท่าไหนเอาใจยังชาตัวเราเพื่อไปที่ปัตมาจะเช่นนี้กี่สัตว์ตรงไหนไปไหมอัตตาเจ้าหน่อยจ้าจีตัวอยู่ตัวตันนี่เสียดีอันนี้เสียมันแต่เนี้ย กายวันนี้อาจารย์ดูเรียดจะเช่นนี้เนี่ยตัวยันนัทเชนซิโอแต่เพื่อตัวเต็มนี้อ่ะสักครั้งตีนายใหญ่
အဲ့နောက်တော့ကျွန်တော်ကရေနံကြီးစိန်ထားတဲ့မိကွန်းလေးကွန်းကိုဒုတ်ချောင်းလေးချောင်းမှာဆွလို့မိရှုပရနဲ့ကြာကြီးပပတ်လျာရွာသားတွေအဝေးကနေတွေ့မြင်အောင်ပြတာတတိပေးခဲ့ပြီးတော့ရွာမြောက်စာစီကိုကိုကျော်နဲ့အတူထွက်လာခဲ့ပါတယ်။ရွာတကားရဲ့အနာလက်မပေါ်မှာတော့လက်နေတမီးအောင်အောက်ကဝေးရအသက်ပြောင်းနေတဲ့ကြားသည့်တကောင်တွေ့ရတယ်။ဦးဘိုးဟန်နဲ့တန်းထွန်ဦးနှုတို့မိုးစိုးတစုကရိုက်ဘယ်ကိုစီနဲ့ကြားစီအနာမှာအသင်ဆောင်နေပါတယ်။အာကကြားမကြည့်ဖို့မူရင်သူ့ကိုကြုံတုံမိုးစိုးတွေပြစ်ဖို့ဝိုင်းထားမှသိတော့ဟော်ရီအိမ်အောက်ကဝင်ကက်နေရပြုဘုံမိုးစီကဒိုင်းကနေဆိုရတဲ့တနက်တန်ကြားတော့မှသူမနေနိုင်တော့ပဲနဲ့ရွာတကောင်အတင်းတိုးထွက်ဖို့အလှဲ့မှာကျုပ်ပထမဆော့ထည့်လိုက်တာနောက်တော့နောက်ကနေဘေးရပါပန်းတက်လာတဲ့မောင်တန်းထွန်းတို့ဦးနှုတို့မလွတ်တမ်းပြစ်ကြတော့တာပြုဦးဘူးဟန်ကတော့ကိစ္စချောနေတဲ့ကြားမကြီးကိုအားရပါရငုတ်ကြည့်ရင်ကပြောလိုက်ပါတယ်ကျွန်တော်ကတော့ကြားပေါက်တကောင်ကဲ့သို့ကြီးမားလာတဲ့ကြားမကြီးကိုကြည့်လို့မိကွန်းနေထွန်းကြီးစိုက်ထူခိုင်းလိုက်တယ်ဟော်ဒီမှာဟိုနေရဦးနှုရဲ့ကိုလုံးကြည်စံမှန်ထားတဲ့သုံးပေါက်ဘိုက်ကိုရှက်ပြီးတော့နှစ်ချက်နန်ကြားမှာတစ်ချက်ဒံရဟောင်းသုံးချက်တွေ့ရတယ်အထိမနာဘူးဥပုဟန်ကတော့ကြောင်းမကြီးရဲ့ဘိုက်ကိုတမေးတလက်နဲ့ထိုးပြီးတော့အေးတကြီးပြောလိုက်တယ်။ကျွန်တော်ကကြားရီတောင်းကျန်လာခြင်းအကြောင်းကြောင့်စစ်တမ်းထုတ်ပြီးတော့စဉ်းစားမိတယ်။ကြားစိုးရီဖြစ်လာရခြင်းအကြောင်းနဲ့ပတ်သက်လို့သူတို့ကိုအနာတရားရရှိအောင်ဖြစ်စေခြင်းနဲ့ကြားစိုးရီအဖြစ်မဲမဲမြင်နိုင်ဒေါသဖြစ်လို့ရှမ်းမှုစိတ်တေပေါ်စေခြင်းတရားရစေခဲ့ခြင်းတွေကြောင့်ကိုလက်အင်ကမတန်ဆွမ်းဖြစ်လို့ဒေါ်ရင်တားကောင်တွေကိုမဖမ်းဆီးနိုင်တဲ့အလျောက်အလွယ်ကူဆုံးသားကောင်တွေဖြစ်တဲ့ကျွေးနွားအိမ်ဝတ်တရားစလို့မနှုတ်သားသားကောင်ထင်းနေချက်လာစေခြင်းတိုးတောင်နေရကြားရရဲ့အစာဖြစ်တဲ့ကြီးဆက်တော်ဝက်ဆိုင်နေဥယျာဉ်နေပါတာကြောင့်ကြားရငတ်မလို့ရွာရဲဝင်ရောက်ကျွလွန်ခဲ့ခြင်းတွေရှိပါတယ်ကျွန်တော်ကစူဝေးရောက်လာကြတဲ့သူတွေနဲ့ရွာကဥအောင်ဘောကိုဖော်ပြသွားအခြေအနေတွေကိုလှမ်းပြီးတော့ဆွေးနွေးလိုက်တယ်ဥအောင်ဘောကတွက်လက်စွာပါပဲဘုံမူပြတ်တက်လိုက်တဲ့တောကောင်ကနှစ်စင်နှစ်တာမိတ်လိုက်တဲ့နတော်ပြသူတွေမှာကျုပ်တို့ရွာကိုထမင်းဆိုင်မှတ်နေသလားမသိဘူးမဝင်ဘဲကိုမနေဘူးဗျကျုပ်တို့ရွာသားတွေကလည်းဒီလိုဖြစ်တော့နကိုစုံကိုဘာလုံညာလုံးနဲ့နွားရီဝက်တွေကုန်ခဲ့ပေါင်များပြီဒီတစ်ခါကြာမှာဘုံမှုနဲ့ဆရာဟန်တို့အချိန်မရောက်လို့တုတ်တင်ပြမှာကိစ္စရပြီးတော့တယ်ဘုံမှုပြစ်ခဲ့တာကြားအိုကြီးဗျကြားအိုလာတော့တောထဲမှာအမဲကောင်တွေကိုအရခတ်တာနဲ့အာအာရှိရွာတွေဝင်ပြီးမှွေတာအားလုံးဒုက္ခတွေအခုမှရှင်းသွားတော့တယ်ကျုပ်တို့မျော်ရကြိုးအားကိုးရကြိုးနှစ်ပါပေးရဗျာကွန်းတမျိုးမျိုးဝါရည်နဲ့ပြောလိုက်ပါတယ်ကျွန်တော်ကတော့လက်ဖက်ရည်ချမ်းတောက်ရင်ရွာမှာပြောင်းလဲမှုအခြေအနေရောငှက်ကဆောင်ကလိမ့်လာမိတယ်ခါတိုင်းအဲ့ဒီလိုလာမိုင်ညရဲဆိုရင်တော့အသက်တောင်ပြင်းပြင်းမရှုပုံအိမ်အောက်တောင်မစင်းရဲကြတဲ့သူတွေကပျော်ရွှင်ခြင်းပြောက်ွယ်နေရဲ့မကြီးကုံရွာသားရဲ့အတွက်အခုတော့ကျွန်တော်တို့မီးအောင်ထိန်ထိန်အောင်လက်ဖက်ရည်ချမ်းတောက်နေတဲ့ကာလမှာတော့တယောက်နဲ့တယောက်ရေရေမောမောနဲ့ကြားတဲ့စီနှကောင်ရှိရအောင်အဆုလာအဖွဲလိုက်သွားကြည့်ကြရင်ကလေးလူကြီးပရိသတ်တရဲ့ခြေတန်းတို့နွားရဲ့ကျွဲတွေကိုကိုက်စားတဲ့အကောင်ထွန်းတေကိုကိုက်သက်တဲ့ငပြောက်ကိုဖြတ်ပြီးတော့စီပြအဝစားမယ်စားတဲ့ကျွေးကြော်တန်တွေကိုနားထောင်ပြီးတော့ကျွန်တော်တို့မုတ်ဆိုးတစုနဲ့ဂျေးဝါကြီးကပေါင်းတို့ကျွန်တော်တို့ပြစ်ခတ်တဲ့ကြားကြီးတေဆုံးရနေအောင်ထွက်လာခဲ့ပါတယ်ကြားတဲ့စီအနားမှာတော့ပရိသတ်တွေကိုတွေ့ရတယ်လို့ကြားဆိုကြီးချီယူလာတဲ့ဝတ်တွေကိုလည်းဖြတ်နေကြတာတွေ့ရတယ်တကြကြီးတန်းထွားကြားကြီးဥနုနဲ့ကြောလိုင်းကိုအကူညီနဲ့နှကောင်းဖျားကကြောမြောင်ယူအတိုင်းအမီးဖျားအထိပေကျိုးတစ်ချောင်းနဲ့စနစ်တကျတိုင်းထွာလိုက်တယ်။အလျားဆယ်ပင်၁၁လက်မခေါင်းလုံးဘက်ကတော့36လက်မတုတ်ခိုင်တော်တွေ့ရတယ်။ကြားတရပါးစက်ကိုအသာဖျဲပြီးကြည့်တော့အဆွေရတော်တော်လေးတုံးနေပါတယ်။အသက်ရွယ်ကြီးရတဲ့ကြားကြီးဆိုတာသိရတယ်။ဒါနဲ့ဒီကောင်လေးကဘယ်စည်းကိုဖောက်ပြီးဝင်လာတော့ဗျ။စီကနေခွေရဆိုတာပါတာချိုးရရွာရဝယ်မသိရတယ်ကျွန်တော်ရွာကောင်းလှမ်းပြီးတော့ရွာကောင်းကဟောဟိုဟာဝက်ဖြတ်နေရငပိန်တို့အိမ်နောက်ကမလွယ်ပေါက်ကိုအသားလေးခုံဝင်တာဗျ4000 5000အမြင့်များလောက်ကတော့ဒီကောင်မျိုးတွေဘယ်အေးဆိုင်မှာတော့ဗျာပြီးတော့သူ့ရဲ့အိမ်အောက်မှာခြံထဲမှာချီထားတဲ့ဘက်ကိုအတင်းဆွဲသွားပြီးတော့သူတို့အကောင်ကျင်းစုရခွဲပြီးကြားထိကြီးကခါတိုင်းထွက်နေကြဝင်နေကြမလွယ်ပေါက်စီဘောဖြစ်ဘိုးကြီးနဲ့တက်တက်ကိုတိုးတာမိုက်ဆက်သိမ်းသွားတာဗျို့အဲ့လိုမင်းလုံရင်နဲ့ပြောပါတယ်ဝရှင်ကပင်ကသူ့ဝတ်သားနဲ့ဘူကြီးရောမုတ်ဆိုးဖွဲ့ကိုကျွေးဖို့စီစဉ်နေရဗျဥကြဝလည်းကြားကြိုက်ခံရပြီးတော့တေဆုံးခဲ့တဲ့ဝတ်အချောင်းကိုဆက်လက်ပြောပြတယ်။နင်းနေရပိန်းနေအောင်ကြပါတယ်။ရွာပြင်ကဒီတုံမောင်နဲ့ရဲ့အချီချတွန်တန်နဲ့ရွာလေးကလွတ်ပြေးတဲ့ကျွဲနွားတွေရဲ့ပ
ြန်သိန်းတဲ့အတန်အောင်ငင်းတဲ့အတန်တွေတရွာလုံးကိုဖုံးလွှမ်းနေပါတော့တယ်မကြီးကုံရွာသားတွေအနေနဲ့ရတော့ကြားဆိုးအန်တီရဲ့ကကင်းလွတ်ခဲ့တာကြောင့်လွတ်လွတ်လပ်လပ်ပြောပြောရွှင်ရွှင်တွားလာပြောဆိုနေကြတယ်လို့ကျွန်တော်တို့ကြားပြမှုဆိုဓမ္မမဟုတ်မြမကာကွယ်ရေးတပ်မတော်ရဲဘော်တွေအနေနဲ့နေရီစမ်းထားတဲ့ညချမ်းကာလမှာတော့လက်ဖက်ရည်ချမ်းကိုအပန်းဖြေစည်းအနေနဲ့တောက်သုံးရင်လက်တလုံးတာဝန်တရက်ကိုကျေပွန်စွာထန်းဆောင်ဖြေရှင်ပြီးစီခဲ့ပါတော့တယ်ပရိသတ်များရှင်အခုပရိသတ်များကတော့စာရေးဆရာဘူတာယာရဲဘော်သုံးချက်ရဲ့တိုင်းနယ်မှာကြားတောင်ချမ်းဆိုတဲ့ဝတ္ထုတော်ဇလံကောင်းလေးကိုနားဆင်ကြရတာဖြစ်ပါရဲ့ရှင်ကျမတို့ channel ကတင်ဆက်ပေးနေတဲ့တော်ရမုတ်ဆိုဇလံကောင်းများကိုအပီနားဆင်ကြတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်